လမ်းလျှောက်ရင်ဗီဒီယိုရိုက်လို့ဗီဒီယိုကမငြိမ်မဲ့လှုပ်နေငြိမ်ငြိမ်လေးဖြစ်အောင်ဘယ်လိုလုပ်ရမလဲဒီနေ့အဲ့မေးခွန်းလေးကိုဖြေပေးမှဖြစ်ပါတယ်အားလုံးပဲမင်္ဂလာပါစုခတ်ဘတ်ဘတ် YouTube channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဗီဒီယိုတွေကိုငြိမ်နေအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတာကျွန်တော် channel မှာအမေးအများဆုံးမေးခွန်းတွေတစ်ခုဖြစ်ပါတယ်ဒီဗီဒီယိုမှာတော့ဗီဒီယိုကိုဒီ app ထဲဒီလိုမျိုးလုပ်လိုက်ရင်ငြိမ်သွားပြီဆိုတာထက်အားလုံးလည်းဘူးသသွားရအောင်မသိသေးတဲ့လူတွေလည်းသိသွားအောင် knowledge sharing အနေနဲ့ stabilization system ဘယ်နှခုရှိလဲအဲ့ဒါတွေကရောဘယ်လိုမျိုးလုပ်လဲဆိုတာကိုကျွန်တော်ပြောပြအောင်မှာဖြစ်တဲ့အတွက်ဒီဗီဒီယိုကိုအဆုံးထိကြည့်ပေးပါဗီဒီယိုတွေရိုက်တဲ့အခါမှာငြိမ်နေအောင်လုပ်ဖို့အတွက် stabilization system နှစ်မျိုးရှိပါတယ် Okay stabilization system တွေအကြောင်းမပြောခင်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ပေးပါကျေးဇူးတင်ပါတယ်အဲ့ဒါတွေကတော့ OIS နဲ့ EIS ဖြစ်ပါတယ်ပထမဆုံးတစ်ခုOIS ရဲ့အရှေ့ကောက်က optical image stabilization လို့ခေါ်တယ် OIS ကကင်မရာရဲ့ lens နဲ့ sensor ကိုကိုယ့်ရဲ့လှုပ်ရှားမှုအတိုင်းဆန့်ကျင်ဘက်ကိုလှုပ်ရှားစေတာဖြစ်ပါတယ်ဥပမာကိုကလမ်းရှောင်ရင်ဗီဒီယိုရိုက်တဲ့အခါမှာဖုန်းကသူအနေငယ်လှုပ်နေပါလိမ့်မယ်အဲ့လှုပ်တဲ့အတိုင်းဆန့်ကျင်ဘက်ကိုဒီဖုန်းရဲ့ lens နဲ့ sensor လိုက်ပြီးလှုပ်ပေးတာဖြစ်ပါတယ်ရှင်းအောင်ပြောရမယ်ဆိုရင်ကင်မရာရဲ့ lens ကလိုက်ပြီးတော့ကျွန်တော်လှုပ်ရှားမှုပုံမူတည်ပြီးလိုက်လှုပ်ပေးတာပေါ့နော်ကိုကအပေါ်လှုပ်တယ်ဆိုရင်သူကဆန့်ကျင်ဘက်အောက်လေးနည်းနည်းပြန်လှုပ်ပေးတယ်ကိုကအောက်ကိုလှုပ်ပါရဆိုရင်သူကအပေါ်နည်းနည်းပြန်တင်ပေးတယ်အဓိကတော့သူကကိုယ့်ရဲ့ဒီလှုပ်ရှားမှုကိုငြိမ်နေအောင်လိုက်ထိန်းပေးတဲ့သဘောပေါ့နော်ဒီ OIS system ကောင်းတဲ့ဆိုရင်ဗီဒီယိုရိုက်တဲ့အခါမှာပို့ပြီးတော့ငြိမ်စေမှာဖြစ်ပါတယ်ကိုယ့်ရဲ့ဖုန်းမှာ OIS system မပါဘူးဆိုရင်လည်းအခုလိုမျိုး mobile camera လေးနဲ့တွဲပြီးတော့ရိုက်လို့ရပါတယ်ဒါ OIS ဖြစ်ပါတယ်နောက်တစ်ခုဆက်ပြောပြမယ် EIS ကြတော့ electronic image stabilization system ဖြစ်ပါတယ်သူကကြတော့ lens တွေ sensor တွေကအလုံးမလုံးဘဲနဲ့ software ကအလုပ်လုပ်ပေးတာဖြစ်ပါတယ်OIS ကြတော့ကျွန်တော်တို့ရဲ့ lens တွေကအလုပ်လုပ်တယ်ဒီ EIS မှာကြတော့သူက software only ပဲအလုပ်လုပ်တာပေါ့နော် EIS ကြတော့ကျွန်တော်တို့ရဲ့ video ကိုနည်းနည်းလေး crop လိုက်ပြီးတော့သူ zoom ဝင်နေတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုး crop လိုက်တဲ့အခါသူဘေးနားမှာပုံနေအသားလေးတွေရှိတယ်အဲ့ကောင်လေးနဲ့လိုက်ထိန်းတာပေါ့ဗျာ EIS က video မြိုက်ခင်မှာ on ပြီးရိုက်လို့ရတယ်လို့ကျွန်တော်ရိုက်ပြီးသား video တွေကိုလည်း EIS system နဲ့ကျွန်တော်တို့ညီအောင်ပြန်လုပ်လို့ရပါတယ်application တွေကိုအသုံးပြီးတော့ဗီဒီယိုညီအောင်လုပ်တယ်ဆိုတော့ EIS စနစ်ကိုအသုံးပြုပြီးတော့ညီအောင်လုပ်တာဖြစ်ပါတယ်အခုကျွန်တော်ကင်နေတဲ့ဖုန်းမှာဆိုရင် EIS စနစ်ပဲပါတယ်ဒီဗီဒီယိုတော့ EIS မဖွင့်ဘဲနဲ့ကျွန်တော်ရိုက်ထားတဲ့ဗီဒီယိုဖြစ်ပါတယ်ဒါကတော့ EIS ဖွင့်ပြီးတော့ရိုက်ထားတဲ့ဗီဒီယိုဖြစ်ပါတယ် EIS ဖွင့်လိုက်တဲ့အခါမှာအခုလိုပဲဗီဒီယိုကနည်းနည်းလေး zoom ဝင်တဲ့ပုံစံမျိုးဖြစ်ပြီးတော့ crop မှာဖြစ်ပါတယ်EIS ရဲ့ဗီဒီယိုညီအောင်လုပ်တဲ့ system က OIS လောက်ကောင်းမှမဟုတ်သလို OIS လောက်လည်း smooth ဖြစ်မှာမဟုတ်ပါဘူးအဲ့တော့ OIS system နဲ့ EIS system မှာဆိုရင် OIS system ပါတဲ့ဖုန်းတွေကပို့ပြီးတော့ညီမှာဖြစ်ပါတယ်ကိုယ့်ရဲ့ဖုန်းမှာ OIS ပါလား EIS ပါလားဘာမှမပါဘူးလားဘယ်လိုမျိုးကြည့်ရမလဲApple မှာဆိုရင် OIS နဲ့က iPhone 7 စပြီးတော့ပါတယ်ကိုယ့်ရဲ့ဖုန်းမှာ OIS ပါလား EIS ပါလားဆိုတာကိုဘယ်လိုမျိုးကြည့်ရမလဲဆိုတော့ကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော် Google သွားပါမယ် Google သွားပြီးတော့ကျွန်တော်တို့ဖုန်းမျိုးစားကိုအရင်ဆုံးရေးမယ်ကျွန်တော်ဖုန်းမှာ Oppo S7 Pro ဖြစ်တဲ့အတွက်အရှင်းဆုံးမှာ Oppo S7 Pro လို့ရေးနောက်မှာ SPEC GSM Arena လို့ကျွန်တော်ရေးထားတဲ့အတိုင်းလိုက်ရေးလိုက်အဲ့ပြီးပဲဆိုရင်ကျွန်တော်တို့အမှ Enter ခောက်လိုက်ပါဒီအပေါ်ဆုံးမှာ gsmarena.com ဆိုပြီးတော့ကိုယ့်ရဲ့ဖုန်းမျိုးစားနဲ့ full phone specification ဆိုပြီးပေါ်လာပါလိမ့်မယ်။ကိုယ့်ရဲ့ဖုန်းက Redmi Note 9လို့ပါလို့ဆိုလဲဒီမှာအရှေ့မှာ Redmi Note 9 SPEC GSM Arena အဲ့လိုရေးပါဗျ။အဲ့လိုမျိုးရေးလိုက်တယ်ဆိုရင်ဒီမှာအပေါ်ဆုံးမှာပေါ်လာလိမ့်မယ်။အဲ့ link နဲ့ဝင်လိုက်။အဲ့ link နဲ့ဝင်လိုက်ပြီဆိုရင်ဆွဲတင်လိုက်ပြီဆိုရင် main camera ရဲ့အောက်မှာရှိတယ်ပေါ့နော်။ဒီမှာကြည့်မယ်ဆိုရင်ကျွန်တော်က video မှာအနောက်ဆုံးမှာ Gaio EIS လို့ရေးထားပါတယ်။ဒါဆိုကျွန်တော်ဖုန်းက EIS system သုံးလို့ရတယ်ပေါ့ဗျာကျွန်တော်ဖုန်းက EIS ပါတယ်ပေါ့နောက်တစ်ခုကျွန်တော် iPhone 7 ရှာပြမယ် iPhone 7 ဆိုတဲ့ရှေ့မှာ iPhone 7 SPEC GSM Arena လို့ရိုက်လိုက်မှာအပေါ်ဆုံးမှာပေါ်လာပါလိမ့်မယ်အဲ့လိုပဲကျွန်တော်ဆွဲတင်လိုက်
camera ဆိုတဲ့နေရာမှာကြည့်ပါဗျာ main camera ဆိုရင်အောက်မှာရေးထားတယ်ဒီမှာ OIS ဆိုပြီးပါတယ်ပေါ့နော်အဲ့ဒါဆိုရင် iPhone 7 က OIS system ပါပါတယ်အဲ့လိုပဲကိုယ့်ရဲ့ဖုန်းမျိုးစားကိုရှင်းဆုံးမှရိုက်ထည့်ပြီးတော့ကျွန်တော်တို့ရှာကြည့်ပါတခုမှမရေးထားဘူးဆိုရင်တော့ကိုယ့်ဖုန်းမှာဘာမှမပါလို့ပေါ့နော်အဲ့တော့ကိုယ့်ဖုန်းမှာ OIS နံပါတ် EIS လည်းမပါဘူး EIS ပါပေမဲ့တော့ဗီဒီယိုရိုက်တဲ့အခါမှာ EIS ကိုဖွင့်ဖို့မေ့သွားတယ်ဗီဒီယိုကလှုပ်နေဆိုရင်ဘယ်လိုမျိုးလုပ်ရမလဲဆိုတာကျွန်တော်ဆက်ပြီးပြောပြပေးမယ် application တွေကိုသုံးပြီးတော့ညီအောင်လုပ်တာတကယ်တမ်းတော့ရိုက်တော့မကောင်းဘူးပေါ့ဗျာနော်ကိုရိုက်ထဲကအတက်နိုင်ဆုံးညီအောင်ရိုက်ထားရင်တော့ပို့ပြီးတော့အဆင်ပြေပါတယ်ကျွန်တော်မေ့သွားတာတော့တကယ်လို့အခြေအနေအကြောင်းကျွန်တော်လှုပ်နေတာလို့ဘာလို့ကြမှာဒါကျွန်တော် application ကိုသုံးပြီးတော့ကျွန်တော်ညီအောင်လုပ်ဖို့ကျွန်တော်ပြောချင်ပါတယ် application နဲ့ညီအောင်လုပ်တာကိုအများကြီးမမျှော်လင့်ထားစေချင်ဘူး application တွေကအတိုင်းအတာတစ်ခုတည်းပဲသုံးလို့ကောင်းတယ်အဲ့တော့ application နဲ့ညီအောင်ဘယ်လိုမျိုးလုပ်ရမလဲဆိုတာကိုကျွန်တော်ဆက်ပြောပြပေးမယ်ကျွန်တော် channel ကိုကြည့်နေတဲ့အထက်မှာ CapCut အသုံးပြုနိုင်ဖြစ်တဲ့အတွက်ကျွန်တော် CapCut app ကိုအသုံးပြုပြီးတော့ကျွန်တော် video stabilize လုပ်ပြမှာဖြစ်ပါတယ် Okay ဒီ video ဆိုရင်ကျွန်တော် EIS မဖွင့်မနဲ့ကျွန်တော်ဒီတိုင်းရိုက်ထားတဲ့ video အဲ့ဒါကိုညီအောင်လုပ်ချင်တယ်ဆိုရင်ကျွန်တော်ရဲ့ video တွေချက်ထောက်လိုက်ဘယ်ဘက်ကိုဆွဲလိုက်မယ်နောက်မှာ stabilize ဆိုတာရှိတယ်အဲ့ကောင်ကိုချက်နေလိုက်မယ်တော့အရင်ညီအောင်လုပ်ချင်တယ်ဆိုရင်ဒီနောက်ဆုံးထိဆွဲပေးလေးပါဗျာ most stable ဆိုတာကိုအထိကိုကျွန်တော်တင်ပေးလိုက် video တခြားကြည့်ကျွန်တော်နမ်းမှာထားတော့ကတော့ဒါ original video ဒီကဆွဲလိုက်မယ် most stable ဆွဲလိုက်ရဆိုရင် video ကနည်းနည်းလေးဇုံးဝင်သွားတွေ့ပါလိမ့်မယ်သူက EIS system ပေါ့ဗျာကျွန်တော်ဇုံးလေးနဲ့ဝင်ပြီးတော့အပေါ်ကပိုနေရသားတွေနဲ့လိုက်ညှိပေးလိုက်တဲ့ပုံစံပေါ့အဲ့ရပြီဆိုရင်ကျွန်တော်အမှန်ကြီးလေးနေလိုက်ဒါဆိုရင်သူက stabilize ဖြစ်သွားပြီ Okay ပြီးပြီဆိုရင်ကျွန်တော်ဒီမှာ export ထုတ်လိုက်Okay ဒီတော့ဆိုရင် stabilization system တွေနဲ့ပတ်သက်ပြီးတော့ OIS ဆိုတာဘာလဲ EIS ဆိုတာဘာလဲပြီးတော့ကျွန်တော်ရိုက်ထားပြီးတဲ့ဗီဒီယိုတွေကိုငြိမ်အောင်ဘယ်လိုပြန်လုပ်ရမလဲဆိုတော့သိတော့ပြီဖြစ်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုဒီမှာပြန်တွေ့ပါမယ်